အရင်အိမ်မက်တွေကနောင်နာကရဲ့အုပ်ချုပ်ရေးနဲ့လူမှုရေးနမိတ်တွေဖြစ်ခဲ့တယ်လို့အခုပစ္စမမြောက်အိမ်မက်မှာတော့ကောသလမင်းကြီးဟာပို့ပြီးတော့တောင်ထူးဆန်းတဲ့မြင်ကွင်းတစ်ခုကိုမြင်မှတ်ခဲ့ပြန်ပါတယ်ဒီတစ်ခါမှာတော့လူတွေရဲ့လောဘဇောနဲ့အဂတိလိုက်စားမှုတွေကြောင့်တရားမျှတမှုတွေဘလို့ပျက်စီးသွားမလဲဆိုတာကိုကြွေးနှစ်ခုရှိတဲ့မြင်းကြီးတစ်ကောင်နဲ့နိမိတ်ပြထားတာဖြစ်ပါတယ်အိမ်မက်ထဲမှာကောသလမင်းကြီးဟာလှပခန့်ညားတဲ့မြင်းဖြူကြီးတစ်ကောင်ကိုမြင်တွေ့ရပါတယ်ဒါပေမဲ့အဲ့ဒီမြင်းကြီးဟာတာမန်မြင်းတွေနဲ့မတူပဲသူ့ရဲ့ဥကောင်းဘဲညာနှစ်ဖက်လုံးမှာကြွေးပါဆက်နှစ်ခုပါရှိနေတာပါပို့ပြီးထူးဆန်းတာကတော့မြင်းကြီးရဲ့ဘေးတစ်ဖက်တစ်ချက်စီကနေလူတွေကမျက်တွေပဲတွေကိုကျွေးမွေးနေကြပြီးမြင်းကြီးကလည်းကြွေးနှစ်ခုလုံးနဲ့အငမ်းမရအားမလို့အားမရတပြိုင်နက်တည်းစားတောက်နေတဲ့မြင်ကွင်းကမင်းကြီးကိုအံ့ဩတုန်လှုပ်စေခဲ့ပါတယ်ဒီအိမ်မက်ကိုမြတ်စွာဘုရားရှင်ကအခုလိုပဲအတိတ်ပဲဖွင့်ဆိုခဲ့ပါတယ်မင်းကြီးဒါဟာလဲနောင်နာကမှာလူတွေရဲ့ကိုကျင့်တရားတွေပြပြပြီးလောဘတွေကြီးမားလာတဲ့အခါဖြစ်လာမယ်နိမိတ်ပါပဲနောက်တစ်ချိန်မှာတရားသူကြီးတွေအာဏာပိုင်တွေဟာတရားမျှတမှုကိုငဲ့ကွက်မှာမဟုတ်တော့ဘဲအဂတိလိုက်စားလာကြလိမ့်မယ်ကြွေးနှစ်ခုနဲ့မြင်းကြီးလိုပဲတရားလိုစီကရောတရားခံစီကပါလက်လာပါတွေကိုနှစ်ဖက်လုံးကနေတင်းကျုံယူကြလိမ့်မယ်ငွေပေးနိုင်သူကိုအနိုင်ပေးပြီးတရားဥပဒေကိုဖျက်ဆီးကြမဲ့အခြေအနေတရားမျှတမှုဆိုတာငွေကြေးနဲ့အာဏာအောက်မှာပျောက်ကွယ်သွားမဲ့အနာဂတ်ကိုဆိုလိုတာပါတဲ့ဒီနေ့ခေတ်မှာကြည့်မယ်ဆိုရင်လဲအဂတိလိုက်စားမှုဟာလူဖွဲ့စည်းတစ်ခုလုံးကိုဒုက္ခပေးနေတဲ့အစိတ်တောက်တစ်ခုဖြစ်နေပါတယ်အာဏာရှိသူတွေကကြွေးနှစ်ခုရှိတဲ့မြင်းလိုပဲဘဲကရရအကုန်ယူနေကြတဲ့အတွက်စင်ရဲသားတွေမှာတရားမျှတမှုရှာမရပဲမျက်ရည်ကျနေရတာတွေကိုတွေ့မြင်နေရပါတယ်ဒါဟာနိုင်ငံတစ်ခုရဲ့အနာဂတ်ကိုရှေ့မတိုးနိုင်အောင်ဟန်တားနေတဲ့အကြီးမားဆုံးအဟန့်တားတစ်ခုပဲဖြစ်ပါတယ်နောက်ထပ်အပိုင်း6မှာရောကောသလမင်းကြီးဘလို့ထူးဆန်းတဲ့အိမ်မက်မျိုးကိုထပ်မြင်မှတ်အောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါဦးခင်ဗျာဗီဒီယိုလေးကိုကြိုက်နှစ်သက်ရင် like and subscribe လုပ်ပေးခဲ့ကြပါဦးနော်